အမေပေးထားတဲ့လက်တဆုပ်စာလေးကိုရစီရမရှိအောင်လို့ဝေဖန်နေကြလို့ပါဇက်ပိတ်အောင်လို့ထီတီမီမီတုံပြန်ခဲ့တဲ့ဆန်ရီမိုးမြင့်ဆယ်လီပေါ်ပရိသတ်ကြီးအားလုံးမင်္ဂလာပါခင်ဗျာမင်္ဂလာတယောက်မှရှိတင်ရှိတိုက်တဲ့အလှတရားရည်နဲ့ပြည့်နှက်နေရဲ့လှပတဲ့ပန်လေးတစ်ပွင့်ဆန်ရီမိုးမြင့်ကတော့သူမရဲ့အလှအပရဲ့ကြောင့်ပရိသတ်တွေရဲ့အချို့ကိုတနေ့တခြားပို့ပို့တိုးပြီးတော့ရှားလာတဲ့သ
ပြောလို့ရှိရင်ကတော့ဒီကနေ့ချင်းကလေးကိုသာပြုတ်လုပ်နေတာပဲဖြစ်ပါတယ်။ဒါပေမဲ့လည်းဆန်ရီမုံမြင့်ကတော့ရန်ပန်ရန်ကမှသူမရဲ့ life flow ပြီးတော့ပရိသတ်တွေနဲ့စကားစုံပြီးပြောလို့ရှိရပဲဖြစ်ပါတယ်။အောင်မြင်တဲ့မင်းသမီးတယောက်ပြီးပြီးဝေဖန်စောင့်ကြည့်ခြင်းကိုခံရလေးရှိရဆန်ရီမုံမြင့်ကတော့ဒီကနေ့မှသူမရဲ့ရှင်သားနဲ့ပတ်သက်ပြီးတော့ယောက်ျားရှင်မကြီးရဲ့မညာမတာဝေဖန်မှုကိုခံခဲ့ရပါတယ်။သူပရိသတ်ကဆန်ရီမုံမြင့်ကအမြဲတမ်းထောင်မနေအောင်အတူမှမဟုတ်တာဆိုပြီးတော့ပုံပြင်လင်းလင်းပြန်လဲတုံ့ပြန်ခဲ့တာပဲဖြစ်ပ
ခြင်းမရှိဘဲနဲ့ခန္ဓာကိုယ်အလေးချိန်ကုန်တော့မှတဘာဝနီးလန့်နေနဲ့အားကစားပြုလုပ်ပြီးတော့ချော့ချနိုင်ကြတာပဲဖြစ်ပါတယ်။အခုလိုမျိုးဝင်ရောက်ကြည့်ရှုပေးတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါရဗျာ။နောက်ထပ်အနုပညာသတင်းအတက်ကလေးနဲ့ပြန်လာခဲ့ပါမယ်ဗျာ။ Celepop Channel ကို Subscribe လေးနှိပ်ခဲ့ကြဖို့မမေ့နဲ့နော်။